Okay, TBH Labs နေကြိုဆိုပါတယ်ကျွန်တော်ဒီနေ့ review လုပ်မဲ့ဖုန်းကနောက်ဆုံးပေါ်ဖုန်းတစ်လုံးမဟုတ်ဟိုးအရင်ကတည်းကထွက်ထားခဲ့တဲ့ဖုန်းတစ်လုံးပေါ့နော်ဆိုတော့ကျွန်တော် TBH Labs ရဲ့ series အသစ်တစ်ခုနဲ့မိတ်ဆက်ပေးခြင်းတယ်အဲ့ဒီ series ကကျွန်တော်က use phone တွေကိုပြန်ပြီးတော့ review လုပ်ပေးမယ်အရင်တုန်းကကျွန်တော် review လုပ်ထားခဲ့ဘူးတဲ့ unit တွေလည်းဟုတ်ချင်ဟုတ်မယ်အရင်တုန်းကတစ်ခါမှ review မလုပ်ထားဘူးတဲ့အရင်2နှစ်3နှစ်လောက်ကထွက်ထားခဲ့တဲ့ဖုန်းတွေလည်းဖြစ်ကောင်းဖြစ်လိမ့်မယ်ဆိုတော့ဒီ series ရဲ့ရည်ရွယ်ချက်လေးကိုကျွန်တော်နည်းနည်းလေးရှင်းပြခြင်းတယ်အခုအချိန်မှာဖုန်းတွေကအရန်ကိုဈေးကြီးလာတယ်အရင်တုန်းက2သိန်းလောက်နဲ့ရတဲ့ဖုန်းတွေကအခု9သိန်းဝန်းကျင်လောက်တွေဖြစ်လာတယ်ဒါပေမဲ့လက်တည့်ရတဲ့အတိုင်းပဲကျွန်တော်တို့ရဲ့ဝင်ငွေတွေကအရင်ကထက်ပိုမများလာဘူးဆိုတော့ဖုန်းအသစ်တစ်လုံးကိုဝယ်ဖို့ကောင်းမွန်တဲ့ဖုန်းအသစ်တစ်လုံးကိုဝယ်ဖို့ဆိုတာတော်တော်လေးခက်ခဲလာတယ်ပြောရဗျာလွယ်လွယ်ပြောရင်ဖုန်းတွေမတန်တော့ဘူးပေါ့ဆိုတော့ဖုန်းဆိုတာအသစ်မဝယ်လို့ရှိရင်ဘာဝယ်မလဲဆိုတော့အဟောင်းဝယ်ရမှာပေါ့နော်ဖုန်းအဟောင်းဆိုတာကတချို့ဖုန်းတွေကဟောင်းပြီးတော့ကောင်းတဲ့ဖုန်းတွေရှိတယ်တချို့ဖုန်းတွေကဟောင်းပြီးတော့မကောင်းတဲ့ဖုန်းတွေရှိတယ်ဘယ်လိုဖုန်းတွေကကောင်းပြီးတော့ဘယ်လိုဖုန်းတွေကမကောင်းလဲဘယ်အဟောင်းကိုဝယ်မယ်ဆိုလို့ရှိရင်ဘယ်လိုပြဿနာလေးတွေတော့ရှိတယ်ဘာတွေတော့သတိထားသင့်တယ်အဲ့ဒါတွေကိုရှင်းပြပေးမယ် series ပါဆိုတော့ဒီနေ့ပထမဦးဆုံးအလှည့်ကျတဲ့သူက Samsung ရဲ့ S20 FE 5G edition ပါကြော်ညာလေးပြီးရင်စလိုက်အောင်Wow, ultra clear. Samsung ရဲ့ S20 FE 5G ဆိုတာ Samsung S20 series ထွက်ပြီးတော့မကြခင်မှာထွက်လာခဲ့တဲ့ကောင်။ तू ကစားထုတ်ကြတဲ့ကနည်းနည်း value ဘက်ကိုပို့ပြီးတော့ဦးစားပေးထားတဲ့ကောင်ပေါ့နော်။ S20 series နဲ့ရှင်လိုက်မယ်ဆိုလို့ရှိရင် S20 တွေထက်ပို့ပြီးတော့ဈေးသက်သာမယ်။ဒါပေမဲ့ performance မှာတော့မလျော့သွားဘူး။တခြားသော weight လျှော့ထားတာလေးတွေရှိမယ်ဆိုတော့အနေထားမျိုးနဲ့ထွက်လာတဲ့ဖုန်း S20 အခုက S23 ဆိုတော့ထွက်ထားတာ3နှစ်ရှိပြီလို့ပြောလို့ရတာပေါ့နော်။3နှစ်တော့မပြည့်သေးဘူး။နှစ်ကျော်လောက်ပဲရှိသေးတယ်။ဒီဖုန်းကိုအခုလက်ရှိဒီ second hand market ထဲမှာရှာဝယ်မယ်ဆိုလို့ရှိရင်8သိန်းဝန်းကျင်လို့ကျွန်တော်တို့အကြမ်းမြင့်သတ်မှတ်လို့ရတယ်ပေါ့နော်။ရောင်းတဲ့သူကဘယ်လောက်သဘောကောင်းလဲဆိုတာရယ်ဖုန်းရဲ့ condition ကဘယ်လိုအခြေအနေရှိတယ်ဆိုတာရယ်ကိုမူတည်ပြီးတော့အနေနဲ့အများပြောင်းလဲနိုင်တယ်ပေါ့။တေးကြတာတစ်ခုပြောရမယ်ဆိုလို့ရှိရင်တော့အခု2023မှာထွက်ထားတဲ့ဒီဈေးဝန်းကျင် mid range ဖုန်းတွေထက်အများကြီးပိုကောင်းတဲ့အချက်တွေရှိတယ်။အဲဒါကြောင့်မို့လို့လေဒီ series မှာပါနေတာပေါ့မဟုတ်လို့ရှိရင်ဘာကိစ္စဒီဖုန်းအဟောင်းအစုပ်ကြီးကိုကျွန်တော် review လုပ်အောင်ပါလေပထမဦးဆုံးကောင်းတဲ့ချက်လေးနဲ့စကြင်တယ်ပထမဦးဆုံးဒီဖုန်းကိုဒီဈေးနဲ့ဝယ်မယ်ဆိုလို့ရှိရင်ရမယ့်အားသာချက်ကသူ့ရဲ့ performance ဒီကောင်က Snapdragon 865နဲ့လာတယ် 5G capable ဖြစ်တယ်ပေါ့နော်အရေးတော့မကြီးပါဘူးဒါပေမဲ့ထည့်ပြောပြတာဒီကောင်မှာ 5G version မဟုတ်တဲ့ကောင်လည်းရှိတယ်ရိုးရိုး S20 FE ပေါ့နော်အနောက်က 5G ဆိုတဲ့နာမည်မပါတဲ့ကောင်အဲ့ဒီကောင်က Exynos 990နဲ့လာတယ်85ကတော့ပိုကောင်းတယ် brand new မှာမှဒီဈေးမှာမရနိုင်တဲ့နောက်ထပ် feature တစ်ခုက IP68 water resistant နည်းနည်းလေးပေါ့နော်IP67 လောက်အထိဖြစ်ကောင်းဖြစ်နိုင်တယ် IP54 တို့ဘာလို့ပါကောင်းပါနိုင်တယ် splash resistant ပါညာပါကောင်းပါနိုင်တယ်ဒါပေမဲ့ IP68 level ကတော့ပါမှာမဟုတ်တော့ပဲပါမှာမဟုတ်တော့မဟုတ်ပါဘူးမပါတာသိကြသလောက်ပဲနောက်တစ်ချက်က wireless charging နောက်တစ်ချက်က camera quality အများကြီးပဲဆိုတော့နည်းနည်းလေး in depth ဆက်ပြောရအောင်ဒီဖုန်းက S series လို့နာမည်တက်ထားတယ်ဆိုပေမဲ့ဆက်ကြည့်လိုက်တာနဲ့ဆက်ကင်ကြည့်လိုက်တာနဲ့တကယ် flagship S series တော့မဟုတ်ဘူးဆိုတာတန်းပြီးတော့သိတာသေးတယ်သူရဲ့အနောက်က plastic တော်တော် plastic ခေါ်တာပေါ့နော်ဒါပေမဲ့လည်း plastic က plastic ပါပဲဘေးမှာလည်းဘောင်းကလည်း plastic မကောင်းတော့မမြင်ပါဘူးဘာလို့လဲဆိုတော့သူ့ရဲ့ body က plastic ဖြစ်နေတော့ညာ build quality လေးကတောင်းတောင်းနေကြည့်လေးရှိတယ်ဒီအနောက်က cover ဆိုလို့ရှိရင်လည်းအဲ့လို texture လေးလက်ရမထင်ဘူးအများနဲ့ clean looking ဖြစ်နေမယ် camera bump ကလည်းဒီမှာရှိတယ်ဆိုတော့လေးပဲရှိမယ်ခလုတ်တွေပါညာနှိမ့်ရတဲ့အရာသာကလည်းတော်တော်လေးကောင်းတယ်နည်းနည်းလေးတော့မာရဲပဲရောက်တယ်သူရဲ့အရှိတ် screen ကကြတော့ 6.5 inches 1080p plus 120Hz AMOLED ဒီကောင်က HDR ပါညာရတယ်ဆိုပေမဲ့ HDR 10 plus level တော့မရဘူးပေါ့နော် HDR 10 plus certified တော့မဖြစ်ဘူး brightness ကမဆိုးပါဘူးရှိတဲ့လောက်တော့ရှိပါတယ်ဒါပေမဲ့အခုခေတ်mid range ဥပမာ Mi 11T တို့เนาะ Mi 12T တို့အဲ့လောက် level တော့မကောင်းသူ့ရဲ့ display ကကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင် contrast တွေဘာညာအကုန်လုံးအဆင်ပြေတယ် color reproduction တွေအကုန်လုံးအဆင်ပြေတယ် brightness တင်နေရလေးအားနေတယ်လို့ပြောရမယ်ပြီးတော့နောက်တစ်ချက်ဒီကောင်က AMOLED panel ဖြစ်တဲ့အတွက် burn-in issue လေးရှိတယ်ကျွန်တော်အခုကင်ထားတဲ့ unit မှာဆိုလို့ရှိရင်
ဒီအောက်ဖက်နားလေးမှာတနေရာရှိတယ်အဲ့ဒါ home button တို့ back button တို့ multitask button တို့အဲ့ဒီ navigation bar ပေါ့နော်အရင်အုံတာအဲ့ဒါနဲ့အများတန်းသုံးခဲ့ပုံရတယ်အဲ့နေရာလေးမှာအများတန်းရိတ်လေးကျန်နေတယ်ပြီးတော့ဒီအပေါ်ဘက်နားမှာ battery percentage နေရာတွေမှာအရိတ်တွေကျန်နေတယ်အဲ့ဒီအရိတ်တွေကအဖြူရောင်ပေါ်မှာခံပြီးတော့ကြည့်မယ်ဆိုလို့ရှိရင်ပို့ပြီးတော့သိတာတယ်ဆိုတော့ဒီဖုန်းကိုဝယ်မယ်ဆိုလို့ရှိရင်အဲ့ဒီ burning ကိုတေချာလေး queue စိုက်ပြီးတော့ကြည့်ပြီးတော့ဝယ်သင့်တယ်ပေါ့နော်ကိုလက်ခံနိုင်တဲ့အနေထားလောက်မှာရှိလားဆိုးဆိုးရွားလားအဲ့ဒါကိုအဖြူ background ပေါ်မှာခံပြီးတော့ကြည့်လိုက်တခုသတိထားမှာကကိုယ့်ရဲ့လက်ထဲကိုရောက်ခါစားတော့ကတော့တင်မလား branding ကမရှိသလောက်နဲတယ်တို့တသေးလေးပဲပပလေးပဲလို့ဆိုပေမဲ့ကိုသုံးနေတဲ့အချိန်ကျတော့မှအဲ့ branding ကတဖြည်းဖြည်းပိုဆိုးလာနိုင်တာကိုလည်းနည်းနည်းသတိထားသင့်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုး branding မျိုးမဖြစ်အောင်ဘာလုပ်လို့ရလဲဆိုတော့နှစ်ချက်လုပ်လို့ရတယ်ပထမတစ်ချက်ကကျွန်တော်လိုမျိုးပေါ့နော်ဒီ navigation button နဲ့မသုံးမဲနဲ့ဒီ full screen navigation gesture နဲ့သုံးမယ်ဆိုလို့ရှိရင်အဲ့ navigation နေရာအရေးမဖြစ်ဘူးအပေါ်ဟာတော့ဘာမှလုပ်လို့မရဘူးဗျတကယ်လို့ကိုဝယ်လိုက်တဲ့ unit မှာအဲ့လို branding issue မျိုးရှိနေဆိုလို့ရှိရင်ကျွန်တော်လိုမျိုးအမဲနောက်ခံ wallpaper လိုမျိုးလေးနဲ့ထားလိုက်မယ်ဆိုလို့ရှိရင်တော့အရင်မသိတာတော့ပါဘူးဆိုတော့ဒီပြဿနာက S20 FE မှာပဲရှိတဲ့ပြဿနာမျိုးမဟုတ်ဘူးအခုချိန်မှာထားပါတော့ S9 တို့ S10 တို့ S20 လောက်အထိ use ဝယ်မယ်ဆိုလို့ရှိရင်အဲ့ဒီ branding ကကြည့်ကိုကြည့်တဲ့နဲ့ဖုန်းတော်တော်များများမှာအဲ့ဒီအရေးထင်တဲ့ပြဿနာကများတယ်အဲ့ဒီခေတ်တုန်းက Samsung ဖုန်းတွေမှာအရန်ကိုအဖြစ်များတယ်အဲ့ဒီတစ်ချက်ကဒီဖုန်းကိုစကန်ဝယ်မယ်ဆိုလို့ရှိရင်အဓိကဦးစားပေးပြီးတော့စစ်တဲ့နဲ့ကိုနဲ့ကြိုက်မကြိုက်ကြည့်တဲ့အချက်ကျန်တဲ့အချက်တွေတော်တော်များများမှာတော်တော်လေးကိုတန်တဲ့ price to performance ကောင်းတဲ့ဖုန်းတစ်လုံးအနေနဲ့သုံးလို့ရတယ်သူရဲ့ performance အကြောင်းကျွန်တော်တို့ချက်ဆက်ပြောအောင်Snapdragon 865ဆိုတာနံပါတ်အရာကြည့်မယ်ဆိုရင်တော့เนาะအခုက8 Gen 2မလားအဲ့ဒါမလာခင်တုန်းက8 Gen 1ရှိမယ်အဲ့ဒါမလာခင်တုန်းက888အဲ့ဒါမလာခင်တုန်းက865အဝေးနောက်ကျနေပြီလို့ထင်ရကောင်းထင်ရနိုင်တယ်ဒါပေမဲ့ဒီကောက်မှာသုံးထားတဲ့ SoC က Nothing Phone 1ရဲ့ SoC ထက်ပိုကောင်းတယ်ပြီးတော့တခြားနှိုင်းယှဉ်စရာတစ်ခုပြောပြရမယ်ဆိုလို့ရှိရင် Samsung ရဲ့နောက်ဆုံးပေါ်ပေါ့เนาะအခုလက်ရှိထွက်ထားတဲ့ A53 အခုထပ်လာမဲ့ A54 အဲ့ဒါတွေရဲ့SoC performance ဆက်လည်းပိုကောင်းတယ်တော်ရုံတရုံဗျာအခုအသစ်ထွက်ထားတဲ့ mirroring ဂျာတွေထက်ပိုကောင်းမှသိကြတယ်ဒါပေမဲ့အဲ့ကောင်တွေကိုမမှီမဲ့တစ်ချက်က efficiency ပိုင်းဆိုတော့ဒီကောင်မှာအားနည်းချက်နောက်ထပ်တစ်ခုကိုဆက်ပြောလိုက်အောင်အဲ့ဒါကတော့သူ့ရဲ့ battery ဒီကောင်ရဲ့ battery က 4500 mAh ပဲပါတယ်ဆိုတော့အခုခေတ်ဖုန်းတွေရဲ့9000 mAh ဝန်းကျင်လောက်နဲ့ရှင်လိုက်မယ်ဆိုလို့ရှိရင် battery ကတိတ်ပြီးတော့အားမရစရာလေးဖြစ်နေလိမ့်မယ်အဲ့လိုအားမရစရာဖြစ်နေတာ battery size တစ်ခုတည်းကြောင့်မဟုတ်ဘူးခုနကပြောသလိုမျိုးပဲ Snapdragon 865ဆိုတဲ့ကောင်က power efficient အရန်မဖြစ်တဲ့အချက်ရယ်ဒီဖုန်းကထွက်ထားတာ2နှစ်ကျော်3နှစ်လောက်ရှိနေပြီးတော့အရှိကအုံနာရဲ့သုံးခဲ့တဲ့ pattern ကြောင့်လည်းဖြစ်နိုင်တယ် battery ဆိုတာကဘလို့ပဲရိုးရိုးသေးသေးကိုင်းနေပဲပြောနှစ်ကြာလာတာနဲ့အမျှတဖြည်းဖြည်းနဲ့တော့နည်းလာမှာပဲဆိုတော့အခုခေတ် brand new mirroring ဂျာတွေကိုမမီမဲ့နောက်တစ်ချက်ကသူရဲ့ battery life ကျွန်တော်သုံးကြည့်လောက်အချိန်မှာတော့တရက်လောက်ကတော့သုံးလို့ရပါတယ်နှစ်ရက်ကတော့ခံမှုဘလို့မှမမျှော်လင့်လေနေပေါ့နော်နောက်တစ်ချက် mirroring ဂျာအသစ်တွေကိုမမီမဲ့တစ်ချက်ကသူရဲ့ charging က25 watt fast charging ရမယ်wireless charging သုံးမယ်ဆိုလို့ရှိရင်15 watt ရမယ် reverse wireless charging 5 watt လည်းရအောင်မယ် okay camera ဘက်ကိုဆက်ရအောင် camera ကသူ့မှာ၃လုံးပါတယ် main camera က S20 မှာတော့ငါသုံးထားတဲ့ camera နဲ့အတူတူပဲဆိုတော့ main camera ရိုက်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုး quality ကောင်းပုံလေးတွေထွက်မယ်ပေါ့နော်ဒီဖုန်းကဘလောက်ပဲဟောင်းနေပြီပဲပြောသူခေတ်သူ့ခါတော့က flagship level ရှိတဲ့ camera performance ကိုရမယ်ဒါကအခုခေတ် mirroring ဂျာတွေနဲ့တိတ်ပြီးတော့မကွာတဲ့အချက်လို့ကျွန်တော်တော့ထင်တယ်ပြောရရင်ပေးရတဲ့ဈေးနဲ့ကတော့ကောင်းတယ် okay ဖုန်းဟောင်းဝယ်တော့မယ်ဆိုလို့ရှိရင်နောက်တစ်ချက်သတိထားမယ်တစ်ချက်တစ်ခုရှိတယ်အဲ့ဒါက OS update ဘယ်လောက်ရမှာလဲအခုကျွန်တော်ဒီကောင်ကို One UI 5 အထိတင်လို့ရတယ် Android 13 မှာအခြေခံထားတဲ့ကောင်ပေါ့နော်ဒီကောင်ထွက်ထားတာ Android 10 ကလေးကထွက်ထားတာ One UI 2.5 နဲ့ထွက်ထားတာအဲ့ဒါကိုနောက်ထပ်3နှစ်ဝန်းကျင်လောက်စာ update ပေါ့နော် One UI 5 အထိရတယ်ဆိုတာဒါ very good တယ်လို့ပြောရမယ် Samsung ဖြစ်နေလို့လည်းဒီလောက်ရတာပြီးတော့ S series ဆိုတော့တင်မလားဒီ mirroring ဂျာတွေလိုမျိုးသိပြီးတော့အပေမခံရဘူးဒါပေမဲ့လည်းဒီကောင် One UI 6 အထိကတော့ရတော့မယ်မထင်ဘူး3နှစ်နဲ့ပဲရက်သွားလိမ့်မယ်ထင်တယ်ဆိုတော့အဲ့ဒီတစ်ချက်ထည့်စဉ်းစားဖို့လိုတယ်ကျန်တာတွေကတော့သိပြီးတော့ပြောစရာမရှိဘူးရိုးသေးသေးကြိုင်မယ်ဆိုလို့ရှိရင် battery လေးလဲသူ health ကျန်သေးတယ်ဆိုလို့ရှိရင်နောက်ထပ်2နှစ်လောက်သုံးလို့ရမယ့် device တစ်ခုလို့ကျွန်တော်တော့မြင်တယ်ကိုက Samsung ရဲ့ software ကိုကြိုက်တယ်နော် Samsung ရဲ့ brand ကိုကြိုက်တယ်
ဒါပေမဲ့ S22 တို့ S23 တို့လိုမျိုးဈေးရန်ကြီးတဲ့ကောင်တွေကလည်းမဝယ်နိုင်ဘူးမဝယ်လည်းမဝယ်ခြင်းဘူးဒီဈေးဝန်းကျင်နဲ့ရမယ်ဘယ်လိုပြောမလဲ Xiaomi ရဲ့ 11T တို့ဘာလို့လိုကောင်မျိုးတွေကိုလည်းမကြိုက်ဘူးเนาะနည်းနည်းပေါ့ပေါ့ပါပါနဲ့ sleek ဖြစ် flagship performance flagship experience မျိုးလေးကိုလိုချင်တယ်ဆိုလို့ရှိရင်เนาะ second ထဲမှာဒီ S20 FE 5G ကတော်တော်လေးကောင်းတဲ့ရွေးချယ်မှုလို့ပြောလို့ရတယ်ဆိုတော့ခင်ဗျားတို့ရောဒီဈေးဝန်းကျင်နဲ့ဆိုလို့ရှိရင် Samsung S20 FE 5G ကို second ဝယ်မယ်ဆိုလို့ရှိရင်ဘယ်လိုသဘောရလဲဒီ series ကိုရောဘယ်လိုသဘောရလဲတခြားဘယ်ဖုန်းတွေရောလုပ်ပေးစေခြင်းလဲအောက်က comment ထဲမှာတောင်းဆိုပြီးတော့ဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ်နောက်နေ့မှတွေ့တော့